ကင်တရားဆိုင်ရာအောင်တရားနှလုံးသွင်းခြင်းတရားပဲအာယုံပြုခြင်းယနေ့သာသနာနှစ်2550ခုနှစ်ကောဇာတက္ကရာ1390ပြည့်ခုနှစ်ကဆုံလာပြည့်ကျော်3ရက်နေ့ခရစ်တက္ကရာ2008ခုနှစ်မေလ22ရက်နေ့ဩစတြေးလျနိုင်ငံစစ်တနီမြို့ဗီလာဝုတ်ရက်ွယ်ဟီဝါလန်အမှတ်18ပါရမီဓမ္မရေတာကြီးအတွင်း၌စွန့်တကားစွန့်အမှတ်အလှတကားအလှအမှတ်ဓမ္မဒါနကုသိုလ်ရှင်အတိအသီးတို့ဤပစ္စယနုကဟကိုခံယူကဝေယဝစ္စဆောင်ရွက်ကြပေကုန်သောသူတော်စင်အပေါင်းတို့၏လောအားဒါနကိုခံယူလျက်သစ္စာဓမ္မတွင်ဖြစ်မြောက်၍အမှုဆောင်ကော်မတီလူကြီးများမှဦးဆောင်ပြီးစီရင်ကျင်းပပြုလုပ်အပ်သောမောကုတ်ဝိပဒနာသစ္စာဓမ္မတပင်နေညာအလုတ်တင်အလုတ်ပေအချိန်ပိုင်း၁၀ရက်အတိတ်ထံအထူးတရားစခန်းပွဲကြီး၏ခုနှစ်ရက်မြောက်သောနေ့ဤခုနှစ်ရက်မြောက်သောနေ့အဖို့ဤနေ့ဖို့တွင်ဖရာမှုရှိတော်တန်ခါတော်အရှင်သူမြတ်တို့နှင့်တကွာယောဂီတို့ရဲ့သီလသမားတို့ပညာသိက္ခာသုံးရအကျင့်မြတ်တို့ကိုအာယုံပြုပြီးတော့အာယုံစွမ်းအဟာရများအဖြစ်သရာပြတ်ထန်းညွှင်လန်းကလာရောက်ဆက်ကလူတန်းကြတဲ့သရာကြည်လင်ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့ကျေသူရှင်မိဘနှစ်ပါးဖြစ်ကြသောဥမြဟံဒေါတန်းကြည်တို့အားဥဒိတပန်းစင်ကျေသူဆက်တော်အားဖြင့်ဥမြစုဒေါမြတောင်းတာမောင်အောင်လက်မောင်စိန်ဝင်းမောင်တမေမမျက်မျက်မမအီအီမျိုးမိသားစုများမှလှူဒန်းဆက်ကပူဇော်ကြခြင်းဖြစ်ပါလေ၎င်းမိသားစုတို့သည်စွမ်းဘောဇနအဟာရတို့အပြင်မှာဘုန်းကြီးများပြည်တွင်းပြည်ပသာသနာပြုရာ၌ဓမ္မစီရီဓမ္မအတန်တော်များဖြန့်ချီရာကြည်လင်ပြတ်သားရှင်းလင်းစွာဖြင့်လွယ်ကူချမ်းသာစွာသာသနာပြုလုပ်ငန်းဖြန့်ချီနိုင်ပါစေခြင်းအကျိုးငါရည်မှတ်သမှုအာယုံပြုပြီးတော့ဗီဒီယို DVD ဩဒီယိုစသည့်အပြင်အတန်ပိုင်းဆိုင်ရာအခက်အခဲမဖြစ်ပါစေခြင်းအကျိုးငါစက်ပစ္စည်းကရိယာများတုံးဆွဲနိုင်ရင်အတွေ့ဝယ်ယူနိုင်ရင်အတွေ့မတည်နိုင်ရင်အတွေ့မတည်အလှူတော်ငွေဓမ္မဒါနဩစတြေးလျဒေါ်လာ1500ကျပ်တူကိုလည်းပဲတရားပြုပွဲညာရှိပြေလို့လူတန်းဆက်ကပူဇော်သမှုပြုကြပါတယ်တမန်နေစွမ်းအဟာရကိုတော့ဖြင့်ကိုစော်ဝင်းနိုင်မမီမီရှိမိသားစုများမှလူတန်းစကပူဇော်ကြပြီးညပိုင်းတရားနာဓမ္မပရိသတ်အပေါင်းသူတော်ကောင်းတို့အားအာဟာရဘောဇနအနေအားဖြင့်လူတန်းကြတဲ့သရာကျင်လင်ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့ဒေါက်တာဦးအိမ်ဟိုးဒေါက်တာဒေါခင်တန်းကျွဲမိသားစုများမှလူတန်းစကပူဇော်ချက်ချင်းဖြစ်ပါတယ်တပန်တရားနာတရားထိုင်ကြွယ်ရောက်လာကြတဲ့ဓမ္မပရိသတ်ယောဂီသူတော်စင်အပေါင်းတို့အားဘုန်းကြီးများမြမပြည်မှာဟောကြားအပ်တဲ့38ဖြာမင်္ဂလာအတုံးချပညာတရားအပုတ်ရည်30 DVD 6ချပ်တို့ကိုလူဒန်းဆက်ကပူဇော်တဲ့သရာကြည်လင်ပါရမီရှင်ကုသိုလ်ရှင်ကတော့ဦးတင့်အောင်မိသားစုများမှလူဒန်းဆက်ကပူဇော်ပြီးယောဂီများအားမွေးနေ့အထိမ်းအမှတ်အနေအားဖြင့်ဘုန်းကြီးတို့ရဲ့မွေးနေ့အထိမ်းအမှတ်အနေအားဖြင့်လှူဒန်းသွားမှာဖြစ်ပါတယ်အခုလှူပြီးပြီလားမသိနော်ကဲဟုတ်ပြီတရားဝတ်ပြီးလှူပါလိမ့်မယ်နော်မပြီးသေးလို့ပါနော်နံပါတ်1နှစ်ကအတွဲကနည်းနည်းလေးတနေ့တည်းလှူရတာဆိုဂွေပေါင်းကများလွန်အားကြီးတဲ့အတွက်ကြောင့်မလို့ဒါမှပြီးပဲဖြစ်ပါတယ်တရားဝတ်ပြီးရင်တော့ဝင်နိုင်မယ်လှူနိုင်မယ်ထင်တယ်ခနေ့မလှူနိုင်ရင်နှစ်ပြန်တော့မဟုတ်ပဲတော့ခါပေါ့နော်အဲနောက်ပြန်နောက်လှူနိုင်မယ်ထင်ပါတယ်နော်အေးအလုံးတော့စီစဉ်ပြီးသားပါပြီဒါတစ်အတွဲတစ်နဲ့နှစ်ကနည်းနည်းကြမ်းနေလို့ဒ
ဒါကြောင့်မလို့ပါကဲကောင်းတယ်ဒါကြောင့်မလို့၎င်းအလုရှင်ကြီးများနဲ့တကွာရဝိယံနေအတိတိမှတရားနာတရားထိုင်ကြွယောက်လာကြပဲကုန်တော့အမိအဖာညီကိုမန္တမဆွေတော်မျိုးတော်ယောဂီသူတော်စင်အားလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကတော့ပြုံးတည်နယ်လားဤလောကတရားတော်ဤတရားတော်ကြီးကိုမဟာကျတိမိမနာကျမ်းကျတိမိ တရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထထသဗ္ဗညုညာစွာဘုရားရှင်ကိုတော်မြတ်ကြီးဤဂုံတော်ကိုအာယုံပြုပြီးတော့နမောတတ္တသုံးကျင့်ဖြင့်ညဉ္ညာဖြဖြကတော်လိုက်ကြပါအောင်စုနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ နမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဟောတိယောနာတုပါရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြကျေးဇူးတော်အရှင်အရဟံတတ္တဆုဖြစ်တော်မူသော မဂုတ်ဆရာတော်ဘုရားကြီးညံတော်ကိုဥဋ္ဌိမထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရေသာတိကုံးတော်မူခဲ့သောမူလနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ညဉ္ညာဖြဖြရွတ်ပဘူးသောပြီးတရားပွဲစလိုက်ကြရအောင်မူလနှစ်ဖြာသစ္စာနှစ်ခု လေကိုအလွာအင်္ဂါ7ပါးတရားကိုမြန်နဲ့30အစနေရမူလာဘုသောဝနေကာလ3ရာ620ကိုအလွယ်ချက်မှဒီစေအပ်သည်သံဃာမလောကြောင့်ဒီအလုံးပဲလက်အုပ်ချီကလေးတွေချထား မြတ်တတော်ဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တန်သောတရားဓမ္မများကိုအာယုံတပါးစိတ်မသွားပဲဆက်လက်နာယုံမှတ်သားနိုင်ကြပါပြီတို့အလုံးယောဂီအပေါင်းသူတော်ကောင်းတို့တို့သူတော်ကောင်းများယနေ့နာကြားချရမယ်ပြုံးတည်နယ်လာဤလောကဆိုတဲ့ ဣတိယတော်ကြီးဘုန်းကြီးတို့ပိဋကတ်သုံးပုံထဲမှာဆိုရင်အင်္ဂုတ္တရနိကေစတုဂ္ဂနိပပါဠိတော်ဇာနုတောနိတုဆိုပြီးတော့မှဒါတန်ခါယနာတင်ထားခဲ့ပါတယ်တန်ခါယနာကဲကောင်းပြီကဲထားခဲ့တော့အဲ့တော့ဒီပြုံးတည်နယ်လာဣလောကဆိုတဲ့တရားတော်ကြီးဟုတ်ဘသူကိုအကြောင်းပြုဘလို့ဖြစ်ပေါ်လာတယ်လဲဆိုရင် တို့ဘုရားရှင်ကိုတော်မြတ်ကြီးတာဝတိပြေမွန်စေတဝင်ရှေချောင်းမှာကိအောင်စံပြောင်မှွေလျော်တော်မူနေတဲ့အချိန်ဟိုဇာနုတော်နိဆိုတဲ့ပုံနာကတရေကြတော့ဘုရားနောက်ရောက်လာတယ်ရောက်လာပြီးတဲ့အခါကျတော့သူကဘုရားကိုရှောက်တယ်အရှင်ဘုရားတဲ့ဟိုလောကမှာရှိတဲ့တတ္တဝါတွေဟာဘုရားတရားမှာကြောက်တော်တော်ကြောက်ကြတယ်နော်ဘုရားလောကမှာရှိတဲ့တတ္တဝါတွေဟာတော်တော်တရားမှာတော်တော်ကြောက်ကြတယ်နော်ဘုရားတဲ့ အနေသားမအောင်လောကမှာရှိတဲ့တတ္တဝါတွေတရားမှာကြောက်တယ်ဘာညာဆိုမင်းဘာကိုကြည့်ပြီးတော့ဘလို့အချင်းရအာကာရနဲ့မင်းကပြောတာလေဖေဟာမိတာလေမင်းတို့ဒီလိုပြဒီလိုပြဟိုတကယ်အရက်ထဲမှာဗျာသွားရင်းလိုင်းနဲ့ကြည့်တယ်လူတွေဟာလေးရှင်များတတ္တဝါတွေဟာလေးတယ်တေခါနေပြီဆိုတဲ့အခါကျတော့တော်အောင်တောင်းအောင်အောင်ကြပြီးတော့တွန့်လိန်ကောက်ကွေးပြီးတော့လက်တီများတခါနဲ့ကောက်ပြီးတော့မှတခါနဲ့တချို့များ မြတ်လုံးကြီးတွေပြူဟာတချို့ရှာတွေတွေ့ပြီးတော့တချို့မြေတွေကြာပြီးတော့ဗျာရှင်များတချို့တချို့ဆက်ငင်ဆက်ငင်နဲ့တချို့များဟီးရဲနဲ့အော်ဟစ်ပြီးတော့မှရှင်များတေးတေးသားဗျာအဲ့တော့မတေးခင်အဲ့ဒီအမူအရာကြီးတွေကြည့်ချင်းအားဖြင့်ဒီတော့ကဲခတ်တယ်ဟာလူတွေတော်တော်တေးရမှာကြောက်တာပဲလို့တို့ယောဂီတွေရောတေးရမှာပဲနဲ့လားကြားကုန်မကြားချင်ဘူးကြောက်တာမကြောက်တာပြောမနေနဲ့ဟုတ်လားကိုတင်အောင်ဟမ်
ဟုတ်ပါတယ်ဟုတ်ပါတယ်အမလေးဟိုညာညာညာလုံးနေတဲ့ကြားကိုမကြားခြင်းဘူးမနေ့စောစောညာငါဒီမဟုတ်ချတော့မဟုတ်မှာဆိုလို့မဟုတ်မှာတော့တော်မော်ဒေတာလေးဆိုတော့ဟောလေးနေတက်ပြီးတော့မှာမနေ့ဆိုရင်တော့ယောဂီတွေကတရားထိုင်နေမှာဆိုပရိဂံပြူတာဟုတ်ပရိဂံကပါလေငါဒီမဟုတ်ချတရားမြည်အချိန်မိုင်းနာလို့တော့ဒီအတေမအူခင်ညာအူအောင်တရားတော်ကိုကြိုးစားအားထုတ်ပါမည်အရှင်မယ ဒါမင်းတို့တိုင်းပရိဂံပြူတာဟုတ်အဲ့တော့တရားဝါဒနာမပါတဲ့ပုဂ္ဂိုလ်ဘာပြောတယ်မတ်တို့အဲ့ဒါကြဟင်းနဲ့ငါဒီမဟုတ်ချတရားမြည်နေတဲ့အချိန်မိုင်းသာလူတော်ဒီမနဲ့စောစီချက်ကြီးကိုတုံးနေတယ်ဘာမှလည်းမသိဘူးတော့သေးမသိနိုင်ကြဘူးလေနေ့တိုင်းလဲအော်တာသေးမသိနိုင်ဘူးတချို့ကတရားမသိတယ်လူကသေးဆိုတဲ့စကားပြောရင်ကိုကြိုက်သလားကြိုက်ပါဘူးတချို့သေးဆိုတဲ့စကားအတာတန်အတ္တမင်းရင်ကိုမကြိုက်
เอ๊ะแต่อัตตาไม่ยังก็ไม่ใจด่าไม่เลยตอนนี้อัตตาบลาสิเอ๊ะตอนนี้เอ๊ะยังอัตตาบลาสิเหรอ90 50เนี่ยก็แกเปล่าตอน56มุล่ะเปล่าลุตายังว่า46เลยทีน่ะพุ่นเนี่ยแกพุ่นนี้ใส่แล้ว46เลยเอามั้ยล่ะแกเออจะพุ่นเนี่ยซ้อมมาอีกแกวิยาวะซะตรุเว้ยตรุอาโกวิตาธนาปุญญาราหรอล่ะเมจ่วยอเมดกันตั้งจ่วยดออมะลีจีซันคาราวิยาวะซะลุเนละจาเนี่ยอเมชุดออเมดกันตั้งจ่วยดอเนี่ยอมะลี16นิมาลีจานตั่วดาเอออมะลีแกก้าวมีดาเปียวตะชู่อ่ะอัตตะมี้ยินน่ะอมันนั้นผีอ่ะมาอเมอัตตะกะเลยจ่วยอุซอวินอุซอวินตั่วก็เลยอถากาตีดาหมอบูออสเตรเลียอถากาตีดาหมอบูอมะลีลาจ่วยดออุซอวินปาดาโอลาจูดามะมูสันนาอุซอวินนี่เอลาได้กะจ่วยพุ่นเนี่ยเมยฉะไล่ตาเอออุซอวินอัตตะบลาวเสร็จแล้วอไลไม่ติบามาดิอุซอวินเนี่ยกะกะนั้นเปลี่ยนตาฮะด่าเปลี่ยนฮะดีๆไม่ใจอยู่เว้ยอุซอวินเนี่ยกะกะนั้นเปลี่ยนตาอัตตะไม่เปียวกูคุนิดเปียวเลยเปียวครับเนี่ยเบนคุนิดมวยดาเสร็จแล้วดูดิอ่ะแลบมาเปียละตาบมาคุนิดเนี่ยชอบตั่วละตา85เนี่ยหลอกอัตตะกะ85เนี่ยหลอกปิ่นนี่เนาะฮะดาพี่ตะไกยะอัตตะกะ85เนี่ยตอดีเลยเปียกาหวยใหญ่มาล่ะตอดีอ่ะฮะบัวตะไคร้อ่ะตลอดนู่ด่าแล้วสิมันเดี๋ยวเปลี่ยนช่องล่ะตีอ่ะมาบ่ผิดช่องด่าอมลีตีอ่ะมาจ้ะตะไคร้ตลอดนู่ด่าเว้ยเนาะแต่ไอ้จังมาเดี๋ยวเปลี่ยนเลยล่ะโอ้อะด่าลิจ้องตายาวๆตู้อึดไม่ตีไล่อูจ้ะဒီကနေ့ထိမသိသေးဘူးအဲ့ဘတော့မေးမေးဒီနိုင်ငံကလူတွေဟိုယောဂအကုန်ကူးလာသလားမသိမေးလိုက်ရင်လေအမဲအသက်ဘယ်လောက်ရှိလဲဆိုအမေကျွယ်ကအစအမဲခုနှစ်တက်ကလေးပြောတာဗျာအသက်ကိုမပြောဘူးနော်ဟိုမေးလိုက်ရင်ဘယ်နှစ်ခုနှစ်ဘွားဖေရအမကုတ်အတွက်ပေါ့လေငဲစတိုင်ကစတိုင်ကတော့တိုက်ရိုက်တော့မပြောဘူးသူလားအေးဒါကြကဲထားပါတော့အဲ့တော့ဘာဖြစ်လဲဆိုတော့လောကမှာတော်တော်များများများတော့အပြင်တေးရမှာကိုဘာဖြစ်တယ်လဲချောက်တယ်တဲ့အဲ့တော့ဇာနုတော်နေအဲ့တော့တေးရမှာချောက်ကြတာယူရဲ့နော်ဗျာပြောတော့ဟာဇာနုတော်နေမင်းလောကလူတွေအကုန်လုံးအဲ့လိုမယူနဲ့ကွာတဲ့လောကမှာဟိမင်းပြောမယ်ငါပြောမယ်လေမင်းချောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်လို့မချောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်ကွာဟာလာပြီတေးရမှာချောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်လို့မချောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်ဟာတပိတော့တိတာကဗျာလောကမှာရှိတဲ့တတဝါတွေတရားမှာကြောက်ကြတာကြည့်ပဲတိတယ်ဟိုအရှင်မင်းကအခုကြောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်လို့မကြောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်ဆိုတော့အရှင်မင်းမေတ္တာကရုဏာရှိတာပြီဘယ်လိုပုဂ္ဂိုလ်တွေကြောက်တယ်ဘယ်လိုပုဂ္ဂိုလ်တွေမကြောက်ဘူးဆိုတာတပိတော့ကိုရှင်းပြပါအောင်ဗျာဆိုတော့စဉ်းစားကြည့်စမ်းဇာနုတော်နေလျှောက်နေတာဟာတေခြင်းတရားနဲ့ပတ်သက်ပြီးလျှောက်နေတာဟုတ်လားဒါပြင်အကက်ခတ်ကြည့်တိချင်းတရားဆိုတာဇာနုတော်နိတယောက်ထဲနဲ့သက်ဆိုင်တာလားခန္ဓာရှိသူတိုင်းနဲ့သက်ဆိုင်တာလားဟုတ်တာပေါ့ခရိယန်နဲ့လည်းဆိုင်တာအစ္စလာမ်နဲ့လည်းဗုဒ္ဓဘာသာနဲ့လည်းဟိုတရုတ်ကလမော်ဒခိုင်ရှမ်းနေနဲ့လည်းအာအမေရိကန်ဂျပန်ရုရှားအင်္ဂလိပ်ကြီးကလာတရုတ်ကြီးဟိုယောဂရောနီဂရောကြီးတဲ့ကောဆိုင်တာပဲသူတို့လည်းအချိန်တန်မဖြစ်ရမှာလဲဒါကြောင့်မလို့အချိန်တန်သိရမှာဆိုတော့ကိုယ်ဘယ်ပုံစံနဲ့သိမဲဆိုတာကိုဒီတရားလေးနားပြီးတော့ပြင်သစ်နာကိုဘာလို့ရမလဲပြင်ရမယ်ပြင်သစ်နာကိုဘာလို့ရမလဲဒါကြောင့်မလို့ဝိပဿနာတရားဆိုတော့ဘယ်လိုတရားမလို့ဆိုအသေးပြင်တဲ့တရားဘာပြင်တဲ့တရားလဲအေးဒါကြောင့်
तक आते पीने तैयार लखो में ते नी तें पीरे तैयार लखो रे हे वही बात ना जाता बात याले ना तेरे ये जो बानी तें मिला ले शिम्या ले ते रावत ते नी आऊ मलाप जाए बस हाथ ते रावो अच्छा ना मोगो सरोवर या ब्योरे पुण्यारो में ब्योवा वो पुण्यारो में ब्योवा वो मोगो सरोवर या ब्योरे हाथ कहाँ जो उला बुरो क्या ना बस हाथ ते रावो अरे कुई दिवा ते ही रे मोगो सरोवर या ब्योरा पनो रो रो अब जा हाथ दिया वो गुआ था रखूँ ही दिया दी गुआ रे तू आ बिया रो रसिया रो या तू गों तू डरा तू हे तू हां तू बावा तू ये ऐसे वाई ने जो बलूप बिया बिया मटे दे उला टे दे उला पोन्या ने रा हाँ उम्मीद सु अरा खूँ दिया वस दिख लो पोन्या लुआ ताई बिया ये तो मला ऐ दादा मो बिया वो नो नो अगुआ पोन्या का हो डाला मोगो सिया रो हो रा उपयो बिया डाला पोन्या ने नम हो ไปห้อยเนี่ยมันอยู่ไม่ติดพี่ตอนถ้ากูมีกูผ่ายดิลิอ่ะอเมริกันตั้งเนี่ยไปกูอเมริกันอเมริกันตั้งเนี่ยภาษาหาคุยดิวัดดิบ่รู้ตัวเปียวย้ายมาบ่อเมริกันเฮาดําอเมริกันไปเปียวมะเลยไปกูจิซิตรุมีดิมาตาดนาปุญเนี่ยล่ะมาเปียวบ่มาเปียวบ่กูอะกูบ่รู้ฮ้อล่ะเปียวเปียเปียวอยู่ไผล่ะอ๋อไม่เอาเอ๊ะ เอ๊ะแต่เจ้าตัวอาลุงก็ชวนเอาเลยห้องแม่น้าเลยเอาเลยห้องแม่แต่พอป้าเอาเลยห้องพี่แม่ห้องก็เห็นไรโอ้เสร็จแล้วมาจีนชวนพี่นี่ด้วยเลยพี่ก็จะมีอากูมามีเลยฮ่าแต่เขาจะเลยบ้ามาไม่ตีเลยหายงดตกไทยไม่เอาน้าถ่องอ่ะต่อเส้นเลยเนาะอ่ะต่อเส้นเลยมาลาได้ก้าวสองอันนั้นดูเว้ยฮ่าอาลีกูมาสองอันนี้ละมามาไม่ตีมาลามาไม่ตีลาจันละมามาลาจันมาเราเต็ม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 เลย ดูมีมาเปลี่ยนเลี้ยงไอ้แดงจีเว่ดูมีมาเปลี่ยนเลี้ยงไอ้แดงจีเว่แกก็มีมูลเลยว่าตาลีจันทร์จะว่าจีนว่ามันจะว่าจีนว่าเว่แกก็มีแกทักแกแล้วไอ้ดอกยอกิโรบ้ามันไม่ตีได้หายงดตกไทยเศร้าเนี่ยละอ่ะต่อไปมันเนี่ยเนาะไอ้ตาจอมลูกงดตกแต่กูเล่นน้ำมาเลยงดตกแต่ตาจอมลูกพ่อยูนาเตียนายอารมณ์เสียเอาชวนยาเมจีเลียเมลันสันตะจ้าไปแล้วพี่ตาเมียเลี้ยดูน้าเลยแต่ว่าเป่าแต่ในทางมือเสียเม ไม่ใช่เชียวเนี่ยจิตุสัมภ์เขาบอกเนาะเขาก็บอกว่าจีกว่าเจ้าบิดเดียบปกุลเลยสิเดี๋ยวไม่เจ้าเบ้ตีเดียบปกุลเลยสิเดี๋ยวกว่าเป็นรู้เลยพี่ฮะเชี่ยบยาบองเอ็มไม่ได้จะนั่งทางกว่าเจ้าบิดเดียบปกุลเลี้ยมิวสิเดียกว่าเมื่อไรเจ้าบิดเดียบปกุลเลี้ยมิวสิเดียมาเจ้าเบ้เนี่ยตีเดียบปกุลเลยเลี้ยมิวสิเดียแล้วเจ้าบิดเดียบปกุลยังมาไรเนาะมาได้ตีตาตมีเนี่ยพิสิอุสะ งาพยาอายุกามกงกูเขมรสวนลันตีได้ปกหัวเจ้าตีเตียมกว่านั่นหมายถึงเนาะตาตมีเนี่ยพิเศษอุษาง้าพยาอายุกามกงเขมรสวนลันตีได้ปกหัวไม่รู้ตียามเลยเจ้าวิเตียมกว่าแต่นั่นหมายถึงมาท่าตาตมีเขมรสวนลันตีเจ้าตีเตียมเนี่ยมิมิเยขันดากูกูเขมรสวนลันตีเตียนเจ้าตีเตียมกว่า นั่นมันเนี่ยกับอะไรมิมิเยขันนาโกโก้เขมรสวรรค์เตียนบรรลุเตียมไหมเจ้าติเตียมไหมกว่าใช่ไหมเนาะนั่นมาตรงอากุโดเตียมยาเรปโก้เตียนเจ้าติเตียมไหมกว่านั่นมาตรงว่าอะไรอากุโดเตียมยาเรปโก้เตียนเจ้าติเตียมไหมมามีเนาะเลยขันดับปฏิเสธตมุปะน้ำเลยเรปโก้เตียนเจ้าติเตียมไหมกว่าบ้านน้ำเลยเรปโก้ ถ้าพี่นี่แดงปฏิเสธตมุปปะเต็นนั่งมันเนี่ยเช่นไหนเนี่ยกูไหนอธุปูชาปีนี่ละฮะญาติญาติสวรรค์เนี่ยเนี่ยเท่าเท่าไปแล้วเต็มปีนี่ละฮะเจ้าตีตีมาโซยิงลุ่นลุ่นมาเชื่อเชื่อไรที่ปฏิเสธตมุปปะน้ำมันเลยตั้งแต่ยานเนี่ยตียามาอุบยาแกทักกันแล้วนั่นมันลีกาปฏิเสธตมุปปะน้ำมันเลยเรียบปกติเต็มไปเลยตียามเลยเจ้าตีตียามเองเจ้าตีเป็นเนื้อเลย เลี้ยมเจ้าตีเลี้ยมเปียงตีกันเลยเป็นเนื้อเลยมาเจ้าเพื่อนเนี่ยตียาละกะเลี้ยมเจ้าบิดตียาละกะมาเจ้าเพื่อตียาละกะมาเจ้าเพื่อตียาละเลี้ยมกันถ้าหัวเปียหลังไหลบอกเจ้าเปียเจ้าเปียหลังไหลดอกเพราะนั้นเนาะถ้าพี่ตาตมีเนี่ยพิสูจน์มาเข้มแม่เนี่ยมาส่วนลำแม่เนี่ยตีมาเจ้าเพื่อเนี่ยตียาไหมใช่ไหมล่ะเอ๋มาเจ้าเพื่อเนี่ยตียาไหมแต่ข้าข้ากุขันนาโกเข้มแม่ส่วนลำจะมาชีเพื่อเนี่ยตียังมาลุตียามเลยมาเจ้าเพ
ขันดันยังปฏิเสธไม่บันนาเลยวิโดตีเองมาเจ้าเป็นเนี่ยตียาไหมมาเจ้าตียาเป็นเนี่ยมิวเลยเลี้ยมิวเจ้าตียาเป็นเนี่ยมิวเลี้ยมิวเจ้าปีโดตีได้บอกว่าปิ้งตีมาละแม่ตีมาละให้แม่ตีเป็นเนี่ยมิวเลยเลี้ยมิวมาเจ้ามาละแม่เนี่ยตียาอย่างแม่ตีมาละปิ้งตีมาละให้ปิ้งตีมากันแล้วเป็นเนี่ยมิวเลี้ยมิวเจ้าตีมากันเลี้ยมิวมามีไหมเนาะไอ้ดอกฮ่าเชี่ยมิ้งเชี่ยมิ้งเดี๋ยวเราเบียร์อะไรดอกฮอบบี้บอกว่าที่เราว
phía, u đế phía, sao nó tony tôi được biểu nào nó, yoga được nó bám nó sai không nó, sao nó tony nhà biểu là, thứ đó là đông đế phía, u đế phía, a đế phía, thứ đó xuất sắc cả chín nhân này, ai ra thế đó thứ đó là toàn này làn này, lô xa này, xa này, phui này, ná phía, ông cứ xem ai lọc lịch biểu nào, bây giờ bố quá, ta thấy này bị sao sao ngã biểu nào, khi mình xem lên để chào để hầu bị khi mình xem lên để chào để, bà biết lô chào để là lấy số nào, ai nào được nắm lấy phía. Ano sih mian biar biar umah boh, di lau kering dia nama lewur, di lau ure biar le, tuh apa biar lo? Sanu doni apa biar lah, yogurin apa mana sayang? Sayang lah, ke yogurin di lau kering tu bawa bila? Bawa ini dia tadi nama lo? Hei, tu bawa bila? Tu bawa mana bawa deh, no sanu doni dia terlalu malu le. Sanu tu ni ya, tuh lo kat dalam kelihatan berdua bapak malah piar, tuh lo ure piar, are piar, berdua piar lo. Jogger ni sign la. Jogger ni sign la. Oh, sign hobi me. Sign hobi, ke kau mi. Tapi, oh, air dia malah kuyer de. Cita piar dulu boleh, sanu tu ni mimpi piar dulu boleh. Lo kau mac cakap itu dia pukul ni, mac cakap malam ni tiar dia pukul. Cilai lu sih ngapai aja tapi nyudah nyana nana cilai ini nih cakwi tiara nyale kuat eh, oh, paham nyale? Ada sanu doni ya mira, sih mira, pelau nyala lep ya, eh ngapai aja tapi nyudah nyana nana me ngapio pia mira, lu terting tiara suyeng kuat eh, kudong kudong kuya kuse kuya ka cak tiara kuat eh, tayau tebe pion macam mana me tiara, taraba ngana lu show pion ada. Tharong ana lu bae le. Phaya pyo da phit nai i ma phit nai i so da ko ko ba nyan ne be chain lai. Ko pa win chin, ko yak kwe, ko ywa, ko mita su. Khaw bi no? Khanda nyan yaw tissa ti vipadana athut da ban ne yaw shi do. Metro mahal ada ni le aja, awak ngotot ni mian wini ni cukup lah ni, tu lah mami dah tanya macam, lomi jalan, lomi mo, tapi tuji dah ke, kubah wini ku tuji deh, kan nanya ya wibat na alulul tabogo, panjang sih mana, masih dah lagu syar no, tu mian mabir dah awak terlalu syar ni tu, di luar ni piom ni nero. Lau biar nolak penyam mati, perma mati, ibu mati, ibu mati, acau mati, acau mati, syuga mati, syunya mati, yang lu malu akan lu. Tadi ni acing kau ni jara, mila yang bahat koma nama leu, hokoi lahi, hamjam hamjam nolak ni jara, mesti lahi sih na. Ini dah jauh nanti cina ba, yoga lu lu mada, tizi jin, tasi jin lu, mesti awal nain dia tizi jin tiar apa ma, tizi jin tiar sura petoma, nausul lu tu nama sih ubi. Tadi orang punya dua pion ni jara. Tujuan sura cila ha, nama sura cila me, nama sura cila ngah pa cila le, tujuan tu ya be, tapi nama sura cila ni ane, amira tetap ni ni ada di kana kuji, cuy ya mu ya piya siya, dah macam tu kalau kana kalau be dua me, tiga dua me, hokoi lai, tapi di dia ha kana sih tu dah ni, macam mana sih nara, tapi amira sura piaga, eh, lu tu tinggi lu, tu di tu yau yau, piung di tu, wadri macam mana mana tiba sura, alam ada ma. Kayen negua, syari. Cacau lalan ne tiara. Cacau lalan ne tiada sura. Biung ti malah, meh ti malah. Adi dah yoga tu, pasien dala. Mempasien mu, kau dia yoga ne. Pasien dala he. Nama pasien, belu cie, biung ti me, belu niye, meh ti me sura. Tite me tite. Meh ti aje, acau biung ti aje, acau. Aja dok ma. Semua dia dah kerana mereka tahu hajaran mau dia. Eh, ngamnya ya aku uzapi homekwa. Baiklah. Tapi cakap dia nak macam apa dia? Bayar ngamnya tu.
อ่าถ้าจังเจ้าเตกุอุซาเปห่อมันกว่าแหละอ๋อบ่าอุซาเปห่อมันแหละเจ้าเตกุอุซาเปห่อมันแล้วตลอดแล้วแม้ยอกิรุก็เจ้าเตเนี่ยมันเจ้าเตตะคาต้วยไปพุ่นห่อต้วยไปมั้ยเนาะแค่ก้าวมินตาเพิ่นรู้สิเตชะมาเฮ้ดาเพิ่นตาติมิเนี่ยปิสิองค์ษางาเปียอายุกามกงขี้มันซั่วลั่นเนี่ยสิดาก็ยอกิรุพุ่นโหมาขันนาปะนะบาแหละปะเทศะตะมุบปะเลยอ่ะเบ้กั่วละเฮ้จิบาจิบาจิบาเบ้กั่วดอกแค่เน่กั่วสุปะซะมาบาเลยดอก ขันนาปรมาแหละอ้าวบาเปิ้ลเลยเลยสออกุดาลีสูนี่ได้เฉยมายุคเตยะဖြတ်กะเนี่ยเลဖြတ်သိအပေမကြဘူးဗျတယ်ပါဗျာဒီစူနေတဲ့အချိန်မှာအပေမကြဘူးသိခဲ့ရင်ဗောလေဟိုစူပြီးသွားလို့တရားဝက်လက်ပြီးရောဟိုလိအဟိုလိကဟိုပဲရောက်သွားမတက်နိုင်အဲ့ဒါတော့အာမမခံတော့ဘူးနော်အဲ့ဒါဟိုဘက်သူအာမမခံတော့ဘာဖြစ်လို့လဲဆိုတော့ကျင်လာတော့မယ်လေငါဖက်နဲ့သူ့ဖက်နဲ့ကလာတော့မှာ လာတော့မှာအဲ့ကြတော့ဟိုဒိဋ္ဌိတွေအကုန်လာတော့မှာလေငါပနတုပနငါကာတုကန္တာအာလို့တွေရှုပ်ကုန်ငါသမီးတုသမီးနာကုန်ရှုပ်ကုန်တော့မှာအဲ့ဒါအဲ့မှာအာမမခံဘူးဒီတရားဟောတယ်ပဲအာမခံပါအေးအေးဒါခန္ဓာဘာနဲ့ပါတော့အေးအချင်းချုပ်တော့ဘာနဲ့ပါလဲဟဲ့ရုပ်နဲ့နာရုပ်နဲ့နာအချင်းချုပ်တော့ဘာနဲ့ပါလဲဟဲ့ရုပ်ဆိုတာတခြားလားဖောက်ပြန်လားလားအဲ့နာဆိုတာတခြားလားတိတာလားဒါဖြင့်တရားလေးနာနေရင
เอาไงเนี่ยบอกอะไรเงาะแล้วก็เนี่ยบอกอะไรเงาะอ่ะเราพ่อเบียนนะกูพ่อเบียนเดลุตีไล่ด่าดิอาม่าตีละอาม่านตีไล่มันด่ากันยะถาบูดาตีไล่ด่ากันเนี่ยมันน่ากันยะถาบูดาตีไล่ด่ากันเปล่าไล่สั่งเหยะถาบูดาเนี่ยบางอย่างเลยเฮ้ยดีลุงมีตัวตะขามาเตียตัวยะบัวตะตะดามาเตียมันน่าเกี่ยวตัวมันเอาเนาะอ่ะเราตุ๊กสีเด็กขันนางงาบากูเลยขันนางงาบาลุตุมตีอยู่ ยุนันนบัตดุกัตเตสะผิดเป็ดเตียะลุตุมติอูตุกุตูรอมติยันตูกะมวยทุกทาระตาตะมีมาละคันนางาวะยุนันนบะผิดเป็ดเตียะดุกัตเตสะลุติมะละเฮ้ไม่ติอูไม่ติได้กะจะดีตาดีตะมีโอ้ตะกะระพ่อญีริวะเปียวเดลิเตียะฮอระอ๋อตุตะกะระมาโกตาตะกุตะมีใต้มะเขมมาเนใต้มะซวยมาเนลุเปียวระอู้ตรุกะพ่อญีพ่อญีเปียวเปียวทาระกูบายตาตะมีมะชิไดเน เพราะอะไรเฮ้อเมริกาตุลุเตียฮอดาลวยดามาลุมันลวยอู้อเมริกาเอ็งมันลวยมันลวยมันลวยดาเราดีมาไม่ลุเปียวยะยะแท้ไล่ไล่กูไม่เปียวเยอะอู้อเมริกาเอ็งมาตุลุเต็มมาฮอเยอะอู้มันตอนนี้ฮอก็ไม่ฮอเยอะอู้อเมริกาโดนกันตั้งใจเอ็งมาเนี่ยฮอก็ไม่ฮอเยอะอู้ตุลุเอ็งมาเตะตัวฮอจีอเมริกากูก็เตียฮอมาสุดละมาอเมริกายัดเราเลยแทนเตะตัวเอ็งมายัดเราตุลุฮอเลยเตียยันนาละฮ่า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 ฮ
ียแล้วโอเคโอเคมามาเลยนะซอไอ้ตูฮ้อเนี่ยเตียดอซั้นๆสุยฮ้อเนี่ยเตียไหนเปลี่ยนแกย่ะล่ะกูว่าตูไม่ฮ้อเลยอ่ะตูฮ้อเนี่ยเตียไหนเปลี่ยนกูล่ะเอ๊ะๆๆเอ๊ะน่ะจําไม่รู้ดรกาบาดิมัดอ่ะน่ะจําไม่รู้ไอ้เนี่ยเตียฮ้อมันไม่รู้อูเปียอะล่ะโหดาเจ้ายောက်ได้อาการจ้ะแล้วฮ้อล่ะบ่เปียฮ้อล่ะฮ้อล่ะยောက်ได้อาการจ้ะฮ้อไล่ได้อาการจ้ะอ่ะมาตาตะมีไม่ซวยบาเน่มะลั่นมาเน่โอ้ตรุอ่ะปุ้งนี่เบ้แหละตาไม่ใช่ไม่ยาไม่ใช่แหละပြောจินไหนပြောเนี่ยแหละเบ้เน่ดอฮ้อแหละโหตรุอ่ะတော့ตาไม่ใช่ไม่ยาไม่ใช่เน่แหละเบ้ตรุอ่ะတော့ตรุโลเบ้ในไหนมาตรุอ่ะတော့ฉิดตะลุไอ่นไดนี่ดิฮ่าตรุเตียวတော့ลุฉิดตะลุไอ่นไดฉิ่มแม่อนิเม้บัวยောက်เด้ကိုယ်တော်တို့ကပြောအားရှိတာပေါ့ကိုတော်တို့ကအထီးကျန်တကောင်ကျွတ်တာဟာနဲနဲလေးဟောမိကရှိလူကျွတ်ဖြစ်ပြီဗျပြီးတော့ပြောတယ်ကိုတော်တို့ကအထီးကျန်တကောင်ကျွတ်တယ်တပိတော်တို့ကတဲ့အတိုက်နဲ့အုံနဲ့တဲ့အတိုက်နဲ့အုံနဲ့နေတာပါတော့ဟာတရားဟောတဲ့ဘုန်းကြီးဟာဘာပြီးကျက်တူကျက်တင်ငတ်နေပြစ်ကောင်းပြီစေသာနော်ကိုပြောတဲ့စကားဘယ်ရောက်သွားမှန်းအောင်မသိလိုက်ဘူးဟုတ်ကောရလားဟေးอ๋ออาชิเมียเนาะฮ้ออาชิดาบ่ได้แม้ตาไม่ใช่ไม่หาไม่ใช่น่ะดีมาก็อไตเนอုံเน่เด้กูรอรู้ว่าฉิดตะลงไอ่นไดนะฮะอกงลงပြောผิดตาเนี่ยจောက်เสียก็งเน่ตรุเตียฮ้อมาถ้าธรรมยุงมอดีมาหมดลุปารมีธรรมยิตตามอลุบ่รู้เยเยฮ้อเยดายะแท้ซุฮ้อก็บ่เยอูโอเคโอเคเอ้ดาจอมลุมาตาตะมี้เนปิสุตางาเปอายุงกามกงกงตั้วพี่တော့มาณีโดงะมาหึขันธ์5บายุคนันนบาผิดเป็ดเตียมาไม่ติနေတော့ငါသားခင်သမီးခင်ဆွေးခင်မျိုးခင်နဲ့နေရင်တေကန်နီးကြတာလေမခင်မဲနဲ့မှလားခင်မှလားဟဲ့ခင်ပါပါဗျာ
Ken ma tachala tanala. Lavi. Shiraga kanabraba. Ara, tatamine pisi osa, nabe ayon, kamagongo, kimi. Kano, nidonga rama, tlau kini, te in a barrel. Kimabe, that tons ame, kimabe, the two abjas, go dami gomakin, quila. Yodira, yodira, padere, go dami gomakin, quila. Quila. ก็ตันนี่กูเวละเคียมาบ่เด้กูตันนี่กูมากินคุยละเด้เฮ้คุยเล่ตันนี่กูมากินละเคียนละเคียนาบ่เปียลูกาตะคามุ่ยเป็นเนี่ยออกตะเปียวบ่าเปียวบ่าเปียวบ่าเกลูกาตะคามุ่ยเป็นเนี่ยออกตะยอกลงซงน่ะยอกตะละว่าจันเนมาปาเด้เลยอกหมดเด้ญาติมาเลมอบุ่ยละตะมีบ่าก็กะลีดอจันเนมามาเว้เด้พัดละยะเด้จันเนเด้แก่ท้าดอกไอ้ดอลูกาตะคามุ่ยตะยอกน่ะยอกคุยละตะคามุ่ยเป็นเนกอง ငါချောက်ကောင်ခုတကောင်ဆက်နှကောင်ဟုတ်လားအဲ့မှာမွေးတဲ့ခါကျတော့အိုးတခါတဲ့အမေရဲ့နှုတ်အုံများခွေးကလေးလေးတွေများပြုံစွနေတဲ့တည်းများကောင်းကောင်းနဲ့ဆွတာမဟုတ်လက်နဲ့အင်းအတင်းတို့နာဟုတ်လားအာတခါလက်တွေကျတော့အတင်းကန်ကန်တုံးတမတခါတော့ပဲသွားချွန်ချွန်လေးနဲ့ဆွဆွဲလို့မှစွနေတာများအမေရဲ့နှုတ်အုံလေးသွားကြည့်သွေးစပွေးနာတွေတောင်ထွက်နေပြီဒါတောင်မှအမေကငင်းကနေဆိုသူကလေးတွေထငေါက်သလား ဘာဖြစ်လို့မငေါက်တာလဲချက်လဲချက်လို့ငါကမအကြောင်းဆောင်မလဲနဲ့ဘာဖြစ်ဘာလို့ထမငေါက်တာတော့သူကလေးတော့သူမချူလာချက်လားပြောလိုက်ပါအောင်လားကိုသားသမီးကိုမချင်ခွေးလားလို့ဟင်ကိုသားသမီးကိုမခင်ခွေးလားလို့ပြောအောင်လေခွေးလဲသူသားသမီးသူတော့မချူလာချက်သလားမခင်လားခင်သလားယောဂီတော့ကိုသားသမီးကိုမခင်လားခင်သလား ခင်တော့မလေကိုသားသမီးကိုမချင်ခွေးလားတဲ့ကိုသားသမီးကိုမခင်ခွေးလားတဲ့ဟိမခင်ခွေးမဝေခင်ခွေးမခင်ခွေးလားခင်ခွေးလားဟဲ့ကြည်လေတော်ရရကြီးရှိတာကဂရေရှိစဲတားလေးတယောက်သူပါလေဆွဲလမ်းပြီးတော့တေတော့တော်ရရတေတော့ဘာဖြစ်လဲဟဲ့မခင်မဲနဲ့ခွေးဖြစ်တာလားခင်လို့ခွေးဖြစ်တာလားဟဲ့ဟုတ်ကြမခင်ခွေးလားခင်ခွေးလားပြန်ပြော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 အခုမှတော့မသွားနဲ့ မခင်ခွေးလားခင်ခွေးလားဟဲ့တော်ရရည်တည်တော့ဘာဖြစ်ဘာဖြစ်လို့ဖြစ်တာလဲခင်မိတည်တော့ဘာဖြစ်တို့တက္ကသမားတွေကိုသားသမီးကိုခင်ရဲ့လားခင်ပါဘူးဟဲ့ဟိုနောက်ကကလထိုင်းကြီးဘွားမေမေတို့ရေကလထိုင်းဘွားကဖေဖေတို့ရေမိပါတို့ရေကိုသားသမီးကိုခင်ရဲ့လားမလုံးပြီဒီအပြေကြီးကလုံးပြာမိ ตู้จีดาก็มาตู้ชื่อดาแล้วอมเลยเนาะมันตัวมะเข็นมาบันน่ะอมเลยอปิจีหลูปิจีตุ๊ญ้าแท้กะเลี้ยญ้าเลยเปียหุบเตหุบเตโกบ่ายตาตะมี้ตาไม่ชื่อดาอมเลยหมองก็มวยแล้วตุขาบ่เอ๊ะอม้าก็มวยแล้วตุขาบ่โหยล่ะอกูก็มวยแล้วตุขาบ่อกูลูก ဒီကြရမ်းမြပြောလိုက်သေးတယ်ဟိုမိရင်ဖာရင်တွေကရိုက်မဲ့ခောက်မဲ့နှက်မဲ့ဆိုနင်တို့ကငါကလေးကိုတည်းသူမွေးတာလည်းမဟုတ်ဘူးကဲကဲတဲ့တဲ့ရုပ်ပုံပြောပါတယ်အဲနောက်တရားနာပါအောင်လားတရားထိုင်ပါလားတရားအထုတ်ပါအောင်လားဆိုမလုံနိုင်ဘူးဒီတူတွေတူမတွေနဲ့ဒါတွေနဲ့အချိန်တွေကုန်တာမြန်မာပြည်ကအပြိုကြီးတွေပြောပါတယ်ဟုတ်တယ်ဩစတြေးလျအပြိုကြီးတွေမပါဘူးမပါဘူးလုံနေလိုက်ကြတာများအမလေးအဲ့
nuai palu sih. Cium masih deh, le, cium masih deh, nuai palu, aduh lobe, aduh lobe, mana, ye masih deh, cium nak kau pos sih, aduh lobe. Kau bayang tadi masih benda apa yang tuhan ni jaga, aduh lobe ya. Kau kau lah he, kau deh, aramnya mabia. Abiyoji lu biyoji biora. Tu Australia dekat mana abiyoji lu biora. Keh, pelak kau ni. Mana tu dulu kau diari naja mata puannya na. Mule. Keh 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 kau mesti abiyo. Macam kui la, macam kui la. Macam kui biar. Mule. Macam yang terjadi tiro. Macam lula, macam lula. Ajaro. Oh, ni dong ada mana? Di mana di temi ku kene? Tiga ni lah macam mana mana kene mana? Hei, kena tercela tenala he. Ni kau kah kena berapa? Kanang apa, yunan apa, duga desa, pibet dia lu, tiwiro kena la, mati lu kena la. Tega ni cara la, kanda bau nyanyau lu la, mayau la. Ado kanda nyanyau lu luar kau mana le, mati. Pe duga malam lu keu,
มาแล้วเด้อเตกานี่จ้ะตะชู่เมียอมลีเตกานี่จ้ะมาอมลีโฮออสเตรเลียยောက်นี่เด้ตะมีลีจีนันย้ายไปบ่อออีเมลลุไปบ่อมลาก่อมิอินเทอร์เน็ตก็ขอไปบ่อพุ่งนี้เสร็จไปบ่ลาก่อมิเตกานี่เตกานี่เนี่ยมามีมาจั่นนี่แล้วบ่ดุขอไปบ่อเตกานี่เตกานี่บ่ลุกน่ะยิกขาสุบ่ลุดาโหลยิกขาสุเปตั้วมะโหลอเปตั้วมะโหลเด้ถ้าเว้ยเนี่ยโหมาดีมาช่างมาย่อ มาเรกาจ้ะเราหัวกะเลดิกาเลยยောက်ลายောက်ลาเดกะเลดิซุยမျိုးดิกาเลยตะยาออกมาตะยาตีเนี่ยลูกอ่ะสิดาบ่ปุ้งมิจ้ะดิกาเลยแย่ๆๆดิกาเลยแย่ๆโหกะเลยวินแล้วเนาะปี้เดเนาะอ๋อมะลุ้ยอมวยแย่ซอตะคาเด้อ่ะมาปี้ถั่วเลยโหกะตะตัวแย่ๆๆปี้บิล้วไล่เนาะเกะซอตัวย่อล่ะตีลงမျိုးจั่นๆๆๆลุ้ยๆตีตัวเลยไม่ชูลาสิซาเอ้ ไอ้တော့ဟိုကလာလဲဘာမှတချို့ကြလဲပြေးလာမမင်းတမီးရောက်ပြီလေမမင်းရဲ့ဟောအဲ့လိုဟောကတခါလဲလက်ကလေးစမ်းကြီးအော်တမီးရောက်ပလားရောက်ပြီမမင်းရဲ့တမီးရောက်ပါဟင်တမီးလေးရှေ့တိုးသမောင်းကြည့်မျက်လုံးအကြည့်ကချုပ်နေမှတ်ထားတေကာနီးပြီဆိုရင်မျက်စိနာနှာခေါင်းလျာကိုစိတ်ဟုတ်လားနော်ဒွါရချောက်ပါးမှလေမျက်စိအကြည့်နာအကြည့်နှာခေါင်းကြည့်လျာကြည့်ကိုယ်ကြည့်မနှောပုံအကြည့်လို့အကြည့်ချောက်ပါးရှိတယ် ဒီတော့မှဆရာဝန်နဲ့အများကြီးရှိပါတယ်ပါပါတယ်အဲ့ဒီအကြည့်ချုပ်ပါတယ်မှလေအကြည့်တော့တေကာနိလူမမှာအကြည့်ချုပ်ပါတယ်မှာဘဲကစချုပ်လဲလို့မေးရင်မျက်လုံးအကြည့်ကစချုပ်တာဒီအကြည့်မျက်လုံးအကြည့်ကစချုပ်တာတို့ကြလိုက်မျက်စိအကြည့်ချုပ်ပြီနားအကြည့်ချုပ်တယ်အဲ့လိုအကြည့်တွေပြီးနောက်ဆုံးကြတော့မှဘာချုပ်လဲဆိုမနှောပုံဝင်အကြည့်ရှူစိတ်ရှိုက်စိတ်ဝိညာဉ်နဲ့ခန္ဓာနောက်ဆုံးမှချုပ်တ
เจ้าก็สักหาโกก็ไม่เปล่าไหนหนออ่ะเล่ยอาจีชุบไปสุดแรกก็จะไม่ใช่แหละไม่ไปไหนหนออ่ะหลุดขึ้นลาล่ะตั้วพี่เนี่ยลงอาจีชุบแรกก็จะไม่กระซ่าหรอกดิอ่ะไม่มีหนอกูไอ้เจ้าทําไมเลยเฮ้ตะมีหยอกป่ะล่ะไม่มีบ้ามันไม่มีหรอกไม่ลาบ่งาดุลาล่ะเปล่าหึไม่ตายหยอกป่ะล่ะไปไปบ้าเนี่ยดุลาล่ะเปล่า ตัดดีท่าตัดดีท่าไม่ชูนั่นจ้ะไม่มีบ้ามันไม่มีอะไรลงมันนี่เนาะไม่ต้องการนั่งช่วยเนาะแต่การนี้จะมาโหตาขอดีตาขอลงมันนี่เนี่ยที่ได้ตัดชิ้นลูกยืนยันยี่เท่าไรอเมริกันนั่งช่วยหรืออเมริกันชูตาโก้แต่นั่นไม่ตีลูกตานั่นไม่ตักขวดเอาหน้ากากขวดข้ามมาจ่อยนั่นไม่ตีเส้นเนี่ยอะไรอุ้ย เฮ้ยเอาไปเอาไปเอ้ยออกมาจีอาตะการะเว้ยไอ้มาอ๋อไม่มีบ้ามันไม่มีอะไรดูลาโรดาไม่มีอะไรดูไอ้มาตะการะเว้ยก็เลยอ๋อตีกันนี่เลยสักกันนะสุดตีกันนี่มันมรณะตานะสองงาจิงเปียนเนี่ยมรณะตานะสองเป็นเจนเนี่ยงาจิงสองงาจิงเปียนเนี่ยแหละไอ้มาตีกันนี่เลยเซเซนี่มันก็ไม่มีบ้ามันไม่มีอะไรดูตะมีอตันตาอตันนี่จ้าไปแล้วมันแทบสุดมีอะไรดูอะไรมีอะไรดูไอ้มาเนี่ยตาเข็นตะมีเข็น เข็นนะตาเข็นตะมีเข็นสิกรินะเข็นนะฮะตะชาลาตะนาละเฮ้ตะยะกูก้าวต่อลอบะตุบาโซโซตัวเลยลอบะโซโซตัวมัดตามัดตาตาอายิตะมีอายิสวยอายิมโยอายิกะกามะนะเมบานะเมเลยกามะนะเมเว้นนะมาปอตัวเลยลอบะกะกันเว้นนะมาปอตัวเลยลอบะกะถ้าจำถ้าจะว่าได้ถ้าจะว่าได้ปุตุสิมันทำยังปุตุสิเนี่ยมันก้าวยกเลยต่อตาบัน ตกระกันอนาคันติมาท่านเนาะปุตุเสยตอดาบายะตกระกันอนาคันอธิเตกานี่มากันกามนะเมกติณีเมแต่นะไม่ต้องมิ้วถิ่นแหละมาท่านมาได้อี้จิเลยนะไม่เป็นนะเมเลยเปลี่ยนเปาะไปแล้วกันกามนะเมกติณีเมอลุมตันก้องน่ะเตยเปาะไปแล้วกันกามนะเมกติณีเมดีอี้หาหลุดาได้หลุดาได้ขันธ์ชื่อแต่ตัตวะได้กินลงยะเหรอไม่เอาถ้าเป็นโกเนี่ยไดยะไม่ใส่หน้าใส่น่ะล่ะ ก็ยีกูดีกูจังกูดีอังลูกปะกูเบ้ปงสันเนี่ยเต็มเลยอ่ะกูกระเดาสินซาท่าทีเดียวนายเปลี่ยนสินซาชีเราบาลูอ่ะมั้งเลยเปลี่ยนฮะเราไหมเข้าไปเลยพับยี่ลูกเลยตั้งแต่ที่เชียงใหญ่พับยี่มาเลยเตี้ยมาหมดเลยยกกระดูกปงยี่ลูกเฮ้ยนะไอ้ดอกเตี้ยกันนี่มันนั่นไม่เป็นเดิมเลยเปล่าบางบาลูกันกามันนั่นไม่กระดินนี่ไม่ทำยังกามันนั่นไม่สระกันพิจารณาไม่กันพิจารณาถ้าดูมาแล้วดอกบาลูกันพิจารณาถ้าจะตาอายิ ตามีอายิสวยอายิมิวอายิฮัลโหลเนาะอ่ะตาตามีเลยก็พักกันได้มีอะไรเดี๋ยวสุดแล้วมีอะไรเดี๋ยวสุดบาปเยอะแล้วเข็นเอาละไป
Kinaga, loba. Kinabale, and lobaga, can. Lobaga, Mamma Chiba, lobaga, lobaga, Tibaga, Taye the Miega, Kamana make. Hope you will Taye the Miega, lobaga, can, Kamana make, can, Kamana make, Kamana mega, a chow, Kanga, a chow, Kamana mega, Kanga, call me. Tadamigo, mean like that, but you know, oh, not Tadamine. ควยอารมณ์มาบ่ล่ะควยจิมล่ะควยจิมตะตะลงๆงาตางาตะมีงาสวยงาမျိုးเนี่ยหนีลาပြီးတော့มาเตกันนี่จ้ะมาดีโอดีเอดีตัดดีกาดีชวยดีงวยดีตัดดีมีดีเมดีเมดีตุดีจุดเนี่ยหึมาตาสวยคนน่ะซะမျိုးคนน่ะซะหึโหดแต่อะล่ะอะล่ะสวยคนน่ะซะမျိုးคนน่ะซะลูกขอเลยอะล่ะสวยคนน่ะซะชื่อก็สวยชื่อ คนน่ะซะก็สวยลูกขอเลยสวยคนน่ะซะบ่โบเปเปเปปองบ่เอ้อล่ะสวยคนน่ะซะမျိုးคนน่ะซะก็ตาตะมีเมเมติตจจจซะอืมเอ้อล่ะก็บ่าคนน่ะซะမျိုးคนน่ะซะสวยคนน่ะซะမျိုးคนน่ะซะบ่าပြောล่ะเอ้อล่ะเตกันนี่จ้ะดีสวยမျိုးนี่ตาตะมีนี่อนิกะตาตะมีนี่คว่เจิมล่ะคว่เจิมบ่าไปเลยโหลกินลุมะเลยบ่าไปเลยโหล ဘာဖြစ်လို့လဲခင်နာကတဏခင်နာကတဏဆွဲလန်းတာကဥပါဒံဆွဲလန်းတာကဥပါဒံခင်မဲဆွဲလန်းတဲ့အတိုင်းပါဠိတတတတမိလေးတတတနဲ့မှားပြီးတော့မှပါဠိတတတလုံနေတာဟိုလက်ကိုင်းလက်ဒီလက်ကိုင်းလက်ဟိုနာကိုင်းလက်လုံနေတာတခြားလားကမ္မဘဝလားဟဲ့ကမ္မဘဝပါဗျာကဲပလက်လန်နေတဲ့ခန္ဓာကြီးကနေ့ကွယ်ဟိုယုတ်ဟိုယုရဒီယုရဟိုတတိယတတိယနဲ့ခင်မဲဆွဲလန်းတဲ့ခင်နာက တနာဆွဲလန်းနာကဥပါဒံဟာဒီကရကရလက်ကလေးတွေကင်ထားတာကကာမဘောကဲဟိုမှာဒီမှာမှာနေတာကာမဘောနေ့အကွက်ကနေဘဲအကွက်ကူးနာတုံးအကွက်ကူးနာနေ့အကွက်ကဘာသက်စာတုံးအကွက်ကဘာသက်စာဟုတ်ချမ်းသာကြောင်းလားဆင်းရဲကြောင်းလားဟဲ့ဘဲအချိန်တုံးဒီကနေ့ဘဲအချိန်လဲဟဲ့လာပြီကံကာမနမိတ်ပြောပါလေတော့ကံကာမနမိတ်အဲ့တော့သူဘာနဲ့တည်တော်မလဲမိတော့လောဘနဲ့တည်တော်မှာ ဘာနဲ့တည်တော်မှာလဲလောဘနဲ့တည်တော်မှာလေဟုတ်တယ်လေခင်ရတန်းနဲ့တည်တော်မှာလေအဲ့ကျတော့လာမယ်လောဘနဲ့တည်တော်မှာဆိုတော့ဒီလောဘကတေရီမှဖြစ်တာလားမတေခင်ကြိုဖြစ်တာလားဟဲ့တေရီမှဖြစ်တာပါဗျာဒါကြောင့်မတေခင်ကြိုဖြစ်တာမလို့ဒီမှာဒီမှာဇာတိနောက်အောက်ကနေဒီမှာပြန်ပါလဲလို့ဥပမာဒီဘောကကြည့်ပါကြည့်ပါအလွန်နားလေရခက်တယ်တရားဘာလဲတော့ဥပမာဒီဘောကဥပဆိုတာကြိုဖြစ်တာဥပဆိုတာဘာလဲဟဲ
กินผิดล่ะไม่ได้ผิดหรอกครับต่อมาไต่มาไอ้มาปอล่ะมโนไอ้มาล่ะมโนไอ้มาที่ขนาดนั้นมาเนาะตาทมิขึ้นเนี่ยโลภะก็เลยปอล่ะพี่ปอล่ะพี่สระก็จะโลภะเนี่ยโลภะก็กันหรอล่ะตาทมิอิจฉากามนามัยกันกามนามัยถ้าเพียง तू อ่ะวินะมาเตกานี่บากันซ้อนี่พี่แหละโลภะกันโลภะกันเนาะมาถ้าโกตาทมิโกฉิตตาบดุกยูไส้มาไส้ยามาเล้ဆိုတဲ့สกะลงนี่ตริฐาအဲ့တော့လောဘနဲ့တည်တော့မှာဘာနဲ့တည်တော့မှာလဲသတိထားလောဘနဲ့တည်မတွေ့ရောက်တာတည်အမလေးကျွမ်းလိုက်တာခေါ်စရာကိုမလိုကောင်းပြီအဲ့တော့လောဘနဲ့တည်ပိတ်တံကြီးတော့မြင်ရပြီတောတောင်ခြိုင်ဝန်းကြီးတွေသင်ញိုင်းဂုံကြီးတွေမြင်ရပြီဟုတ်ပြီနော်တောတောင်ခြိုင်ဝန်းသင်ញိုင်းဂုံတွေပြီးတော့စားရမဲ့မဲ့တောက်ရမဲ့မဲ့ချုံပိန်လိန်ချဟင်ပါဇက်ကအပေါက်လောက်ရှိတာအပေါက်လောက်ရှိတဲ့ပါဇက်မှာယောက်ကလူသမင်းလုံးကိုရိုက်သွေးနေရတဲ့ဘဝသူများပြစ်ထားတဲ့နှက်တွေးလိုက်အလူရက်ရက်နေရတဲ့ဘဝအလူရက်စားတော့နေရတဲ့ဘဝငတ်တလက်ပြတ်တလက်လူရက်နေရတဲ့ဘဝဟင်နေတော့ကတိုက်နဲ့တားနဲ့အိုးနဲ့အိမ်နဲ့ရွှေနဲ့ငွေနဲ့ဟင်ကြက်ကြက်နတ်နတ်ဇိမ်ခံပြီးနေပြီးတော့မှတေမပိတ်တာဖြစ်ရမယ်အငငအပြက်ပြက်ဖြစ်ရမယ်ဆိုတော့ဖြစ်ချင်မလားဖြစ်ချင်ပါဘုရားဖြစ်ချင်ပါဘုရားမရတော့မြင်းနေပြီမြင်းနေပြီဒီမှာမြင်းနေပြီတေမမြင်တာလားမတေခင်ကြုံမြင်တာလားမတေခင်ကြုံမြင်ပါဘုရားဂတိနိမိတ်ဒါလည်းဂတိနိမိတ်ဂတိရောက်ရမယ့်နေရာကိုနမိတ်ကြုံမြင်တာတဲ့နမိတ်ဆိုဘာလဲကြုံမြင်တာရောက်ရမယ့်နေရာကိုကြုံမြင်တာတခြားရဲ့တတ္တိလားကံရဲ့တတ္တိလားကံရဲ့
ta ta kan kama namai gati namai hm chi sa di dai mye ni da oh ni dong ga di ta di mi di sui di myo di tan di ban di o di ain di ta di ka di sui di ngwe di ya ru di power di yaika di la ka ri na di dollar ri ja ra ma ni bi do te ma pait ta phit ya mae so lo bulu phit chin la mye chin mu mae ya da u namai ga paw twa bi ya da ja ma lo ma te kin chu phit ni da ga u pa phit ya ma ga patti phit ya ma ga ma phit dai mu no ma phit dai mu chu te mi na ma myin ni ya bi pait ta namai ko ba ya tatti le lobha ya tatti ba ya tatti le lobha lobha di lobha ga le te bi ma phit da la ma te kin chu phit na la no namai ga le te bi ma yauk da la ma te kin chu myin ni da la da ja ma te kin chu myin ni da mu chu myin na ga u pa ရောက်ရမှာကပတ္တိဖြစ်ရမှာကဘဝဖြစ်ရမှာကဘဝကြုံမြင်ရတာကဥပါရောက်ရမှာကပတ္တိဖြစ်ရမှာကဘဝပေါင်းလိုက်စမ်းဥပါပတ္တိဘဝပြန်ပေါင်းစမ်းဥပါပတ္တိဘဝပြန်ပေါင်းပါဦးဥပါပတ္တိဘဝဒါဥပါပတ္တိဘဝမတည်သေးလို့မတည်ခင်ကြုံမြင်ရတာဥပါပတ္တိဘဝတည်လဲတည်ရောဗျက်ကနလဲတည်ရောပိတ္တဇာတိတွားပြီဗျရှင်းလားရှင်းလားဟေ့တခြားကြောင့်လားကန့်ကြောင့်လားဟေ့ဘာကံကြောင့်လဲလောဘကံကြောင့်လောဘကံကြောင့်အဲ့တော့ပိဋကနမိတ်ကြီးမြင်လို့စားရမမဲ့တောက်ရမမဲ့ပင်ညာကုံတစားပြင်းဟင်စင်ရနွမ်ပါစုတ်ပြတ်တတ်နေတာကြီးအဲ့ဒါကြီးမြင်တော့ဘာလို့ဖြစ်ချင်မလဲမဖြစ်ချင်ဘူးထိုင်းမရသေးလားမရတော့အဲ့ဒီအခြေအကြည့်ရုပ်တွေကလည်းချုပ်အကြည့်ရုပ်ကလည်းချုပ်ပြီလေတရားအတုမလို့မရတော့ဒီချိန်ကမရဏတဏ္ဍဆောကလည်းဆောအကြည့်ရောက်ကလည်းချုပ်မျက်လုံးကလည်းပြူးဟမ်ဟာဒီကြားထဲကယောဂီတို့ရေယောဂဝေဒနာကလည်းနှိပ်စက်တာတော့ပါစားကြည့်လေဟာဟမ်ဒီကြားထဲကနေတော့မှအကြည့်ရောက်ဒီကချုပ်ရှာလေးတလစ်တလစ်နဲ့အာဒီလေးလှုပ်ခါလှုပ်ခါနဲ့ပါစားဟာဟမ်လာအာဒီလေးလှုပ်ကလကလနဲ့လှုပ်အဲ့အာဒီလေးလှုပ်တာရှာလေးတလစ်နဲ့ဘာလဲအမပြောနေတာသူပြောကြည့်နေတာထိုင်နေသူပြောနေတာပါပဲထိုင်နေအကြည့်ရုပ်ကချုပ်နေတော့သူ့အတန်ကအပြင်ထွက်မလားသူမာရီပြောနေတယ်လေအာဒီလေးလှုပ်ခါလှုပ်ခါဟောလာအမသိတာသိအောင်ပြောမလို့ဟောပါတယ်ဘယ်သိမှလဲအတန်ကထွက်မှမထွက်တာ哦အဲ့ဒါမှအာဒီလေးလှုပ်ခါလှုပ်ခါနဲ့သူကမြန်လေးအမပြောနေတာဘာပြောတယ်လဲဆိုသူတခါတည်းအမအာဒီလေးလှုပ်ခါလှုပ်ခါနဲ့ตายဖိခဲ့ပါအောင်သမီးရဲ့အမေခဲ့ပါအောင်မင်းမသွားချင်ဘူးမင်းမသွားချင်ဘူးရသေးလားမြေလေးဘွားခဲ့ပါဦးဘွားမသွားချင်ဘူးမြေဘွားမသွားချင်လို့ရသေးလားမြေကြီးကြဇက်တော့ဘွားဘွားမယ်ဟမ်ဘွားမယ်ဇက်ကန်းဆိုသွားပြီဟမ်မှတ်ထားမြေကြီးကြပြီးတေလို့ရတော့စိတ်ပါချပိတ်တာဘဝဟမ်အမေတော့ကန်းချွဲတို့အမေပဲခေါ်ရမှာပဲအမေတော်ခင်သားကျွယ်ခေါ်လိုက်အမေရှိကခေါင်းကုန်းကုန်သွားမမခေါ်ညီမပါတော့မသိနေတယ်အေးဒါကြောင့်မလို့တို့တက္ကသိုလ်ကအေးဒါကြောင့်တို့အားလုံးအမေဘညီကောင်မတို့စဉ်းစားပါဒါဟာဘုန်းကြီး6ဟောင်းနဲ့လို့မယူပါနဲ့ဒီတိုင်းမတွေ့ဘဲနေမှလားတွေ့မှလားဒါကြောင့်မလို့တချို့မျက်ရည်ကျပြီးတည်သွားကြတာကဲတတိမကြီးမျက်ရည်ကျတေးရဟမ်ဝင်းကြီးကလည်းမျက်ရည်ကျပြီးတေးရဟုတ်လားနော်จิตันยารุษินนี่อานาษินนี่ชวยษินงวยษินนี่จิตันเดี๋ยวปิ๊ดๆอยู่ยะนี่แหละจาระก็นี่ญิยิจะไปเตดว่าจ่าล่ะบ้าจ่องเลยต้วยจิบาอะจ่ะกันกามนะเมกตินิเมจิตันเตกันนี่โลภะซอซ้ออ่ะขณะบ่บ่ามายောက်ลุเลยไอ้ตอปิฏฐะบวชกูมีนพี่ต่อมาเตยะเมผิดยะเมซอเตยะมาตูบ่ผิดล่ะจอกจอกแลบ่ผิดยะมาจอกแลบ่ผิดยะมาล่ะถ้าจอกจอกแลเตยะมาลุบ่าดีแลဘာတည်လဲအဲ့ဒီကြောက်ပြီးတည်တဲ့ဘုကပြုံးတည်မလားမဲ့တည်မလားဟဲ့မဲ့တည်ရမှာချက်သားကြီးအဲ့ဒါကြောင့်မလို့မင်းပြောသလိုမြင့်ကြီးကြပြီးတည်ရတာအာအပုတံဝတ္တဘောဣစရိယံဝတ္တဘောလက်ပြင်းတည်၍အန်ကြီးချင်းမင်းထိုက်ပါပေသည့်တကားမှမဗျာတပည့်တော်ကမြင့်ကြီးကြတာပဲတည်တယ်ဖေဘာဖြစ်လို့မြင့်ကြီးကြမှန်းတပည့်တော်မသိဘူးဗျာအခုယောဂီတော်ကသိပြီလားသိပါပါဗျာစဉ်းစားအဲ့ဒီပိဋကနမိတ်ကြီးကျွတ်တင်မြင်လိုက်လို့တို့ကြပြီနော်ဒါကြောင့်ပိဋကနမိတ်ကြိုတင်မြင်ရတာကဘာတော့ဥပပတ္တိဘဝ
ဘာကြောင့်ကြုံမြင်တာလဲကံကြောင့်ကြုံမြင်တာဒီကံလောဘကံဘာကြောင့်တေကံလေးရောက်လာတာလဲမေးတော့ခန္ဓာပေါ်ဘာမရောက်လို့ကဲခန္ဓာပေါ်ညာရောက်တဲ့အလုပ်လေးကလှုပ်ကြည့်လိုက်လေခန္ဓာကဖြစ်ပြက်ရှုတဲ့ညာကမဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဒါကိုက်တယ်လေခန္ဓာဒါညာရောက်နေတာအာယုံသမီးအာယုံဆွေးအာယုံမြို့အာယုံလာမလားဟဲ့ ပြီးတော့ခန္ဓာညာရောက်ထားတဲ့ပုဂ္ဂိုလ်ကလေဖြစ်ပြမြင်ထားတဲ့ပုဂ္ဂိုလ်ရှင်နေအေးအောင်လှထားတဲ့ပုဂ္ဂိုလ်ဖြစ်ပြကိုမှုံမြောင်မြင်ထားတဲ့ပုဂ္ဂိုလ်ကလေအမေတို့ကနေမှတ်ထားအာလုံးတော့အမေပါညီကောင်မလို့မှတ်ထားဟဲ့ဖြစ်ပြမြင်ထားတဲ့ပုဂ္ဂိုလ်ကလေအိုးဟိုတတိမမေချိန်နေတိပြန်တဲ့ကတတိသိကောင်းတာတဲ့ဝိညာဉ်ချုပ်တဲ့အတိတတိကောင်းလုံးတယ်ဝိညာဉ်နာချုပ်သွားရ
ဖြစ်ပြက်မဲ့ကြိုက်ထားတဲ့ပုံကသူ့ဘယ်နေ့ဘယ်အချိန်ဘယ်ကာလဘယ်နေရာဘယ်ယောဂနဲ့ဘယ်နှစ်ဘယ်နှစ်စက္ကန့်ဘယ်နှစ်မိနစ်မှာသိမယ်ဆိုတာကိုအနည်းဆုံး9ရက်ကြိုတည်တယ်ဘယ်နှစ်ရက်ကြိုတည်လဲ9ရက်တချို့ညာအားကောင်းရင်တလတချို့6လတချို့တစ်နှစ်ဘုန်းကြီးတို့ကြောင်းတက်ကဘုန်းကြီးတို့တခါကြီးဆိုလို့ရှိရင်မဂုကမင်္ဒရာယောဂကတခါကြီးဥကျော်သိန်းတဲ့6လကြိုတည်တယ်သူသိမ
ကလေးလေးอ่ะ14နှစ်သမီးလေး तू တင်မဲ့ရကိုခုနှစ်ရကျူတည်တာမမီရသမီးဒီတပတ်မလွန်ပါဘူးအာသမီးရဘာတွေပြောတာဘာတွေပြောတာမဟုတ်ဘူးသမီးမမီမမီဘာမှအားမလဲခန္ဓာရှိတရားမှာပဲမမီဆရာတော်ဘုရားကြီးဟောတယ်လေဆရာတော်ဥဒ္ဒနနာဟောတယ်လေမမီလည်းတရားနာတာပဲဖေဖေလည်းတရားနာတူဒီတော့သမီးလေးကဲတော်လိုက်တာပညာရလည်းသူငရန်းကစာ၈တန်းနေပထမကြီးပဲဒီကလေးတိတ်တော်တယ်ကလေးလူရဲ့ကျွန်းပြီးတော့၈တန်းပြည့်တဲ့အခါကျတော့ရှမ်းပြည်နယ်မြောက်ပိုင်းမှာဆိုလို့ဆိုကရည်ဒီပထမနိုင်ငံတော်ဒီအဆင့်ထိအဲ့လောက်ထိတော်တဲ့ကလေးပြီးတော့ကွန်ပျူတာတွေအာလောကရပညာအမြင့်တက်တယ်နေတာထိုင်တာလိမ္မာတရင်ကြည့်တဲ့တိမ်မှုတဲ့ဘုံကြီးတို့နဲ့17နှစ်သမီးကလာပြီးတော့မှတရားဘာဝနာနဲ့လာတွေ့လိုက်ဒီကလေး14နှစ်သမီးကျတော့ကံကြမ္မာအကြောင်းတရားကြောင်းမလို့တရားမယ်ဆိုတော်သေးတာပေါ့အသိမဥခင်ဘာဥသွားလို့ညာဥသွားလို့သူတိမ်မဲ့ရက်ကို9ရက်ကြိုတည်တာဗျအဲ့ဒါလေအဲ့ဒါဟိုစေယုံကနေပြီးတော့မှအကြောင်းကျုံမင်းမျိုးလို့ပြန်ခေါ်လာမယ်ဆိုတော့လေပြန်ခေါ်လာတော့ဘာပြောရမှတော့မမေတဲ့ဟိုသမီးကိုလေတဲ့ဟိုတငယ်ချင်းနေလာလို့ရှိရင်မမေပဲအခံပေးလိုက်ပါတဲ့ဟိုသမီးနားနေလို့ပြောလိုက်နော်ဟိုမမေနဲ့ဖေဖေလိုလည်းပဲဟိုသမီးကိုလာပြီးတော့မတုတ်မထိနဲ့နော်ဟိုပြီးတော့လေဟိုမုတ်ကုတ်ဆရာတော်ဘုရားကြီးရဲ့ဟိုပြုံးတင်နေဒီပြုံးတင်မဲ့သေးဆိုတဲ့ခွေလေးရဲ့ပြီးတော့လေတဲ့ဖက်ကုဏယဟန်တင်းနေတင်ပေးတဲ့ခွေလေးရဲ့ဝေဒနာနုပဒနာဘလို့ဓမ္မရဏီဆရာတော်ဟောထားတဲ့ဘောဆေခုနပါရှိမပွားဝေဒနာနုပဒနာရှိပွားနေအဲ့ဒီခွေလေးတွေသမီးကိုဖွင့်ပေးပါနော်တခွေပြီးတခွေကြည့်တဲ့ဒီကလေးက तू တည်တော့မဲ့အချိန်ဘယ်တရားနာရမယ်ဆိုတော့သူသိတယ်တချို့လူကြီးတွေကကိုသေးတယ်မိဘာတရားနာမှမသိဘူးဟိုကလည်းမသိတော့ဘာတော့ပိတ်ကိုထည့်ဖွင့်မိတာလေပိတ်ဝေရှင်တော့ကလည်းဘာမှမသိဘူးသိလားတမန္တာသက္ကဝါလည်းဒီအတ္တရာကဇာနုဒေဝတာဘာမှမသိဘူးဟုတ်ကဲ့လားရှင်တော့ကလည်းဘာမှမသိရင်တေရင်ကအမေကျော်သိမလားမသိဘူးအမေတော်ကနန်းကျော်ရမသိဘူးဗျအဲ့ဒါတွေနဲ့ပဲဝါတာတိုင်းနဲ့ကိုဘာတရားနာမှဘာလို့မှမသိတဲ့လူတွေအများကြီးဗျအဲ့တည်းမှာဒေယောဂီတွေပါသေးလားမပါပါဘူးခင်ဗျာမာဒီလိုက်ဝါတတမလုတ်ပါနဲ့အခုကလေးကပြက်ပြက်တတသေမဲ့လူမို့ဘာလုတ်တဲ့လဲဆိုချိန်သားပါတော့ကြိုက်လိုက်ဒီတမမတေမဲ့လူများပါခဲ့ရင်တော့ဘုန်းကြီးဒီတရားမဟုတ်ဘောဗျာဟုတ်လားနော်ဒါပြန်တေချင်းတရားဘုန်းကြီးမဆာယောဂီတို့ကင်မလားဟဲ့မကင်ပါဘူးဗျာမကင်မကင်နိုင်အောင်မကင်ရင်ဒီအတိညာနဲ့ရှိဖို့မလုံလားလုံသလားဟဲ့အဲ့တော့တေကန်ကြီးကတော့ဟိုကလေးမကလေတေကန်ကြီးဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ကိုက်ပြီးတော့မှတေတာမနဲ့အစောကြီးတေတာတေးတဲ့အခါကျသုံးရက်ထားတာရုပ်ကလကလေးမားလိုက်တဲ့အချိန်မှာအမလီပျော့ပြောင်းပြီးတော့ဒါယောဂီတို့မြင်လဲမြင်တွေ့လဲတွေ့ကြည့်လဲကြည့်ရမှာပါအင်တာနက်မှာလည်းတင်ထားပါတယ်ပါရမီဝက်ဘ်ဆိုက်မှာတင်ထားပါတယ်ဟုတ်တယ်နော်တင်ထားရနော် dhammadharma.com အော် dhamma website မှာအေးအဲ့ဒါ dhamma.com မှာတင်ထားပါတယ်တဲ့အဲ့ဒီမှာသွားကြည့်တွေ့ပါလိမ့်မယ်အဲ့ကလေးလေးရဲ့ဇာပနာအလုံးမတမဟိုတို့လူငယ်လူရွယ်များအကြစရာအော်ငါတို့လည်းအချိန်တန်ဘယ်နှစ်ပဲချင်းဘယ်ကလသိမဲ့သဘူးတိလဲမသိသေးတော့ခန္ဓာပေါ်အကူတွေကဘာရောက်အောင်လုပ်မလဲစူးစားကြစမ်းမှာအစ်စေဝကိစ္စကာတပံကောစဉ္ညမရဏံသူဝိနှဟိနောတင်္ဂဏံတိနမဟာတိနိနမစ္ဆုနာကိုဘယ်နှစ်ပဲချင်းဘယ်ကလဘယ်နေရာဘယ်ယောက်ကနဲ့ဘယ်လိုသိမဲ့ဘာလို့သိလဲဟဲ့မသိသေးဘူးဒါကြောင့်အသေးမဥခင်ပါဦးရမယ်အခုတော့ယောဂီတို့ခန္ဓာညာမရောက်ဘဲနဲ့သိလိုက်တော့သားဆွဲသမီးဆွဲဆွေဆွဲမျိုးဆွဲနဲ့သိရတာတခြားလားလောဘလားလောဘ
Loba nati, pita. Pita di yote kaja, pita namaji tenaito, yogiri, machau bani mala, chau mala. Chau let to babia mala. Chau le babia malo. Then chau ti ti yara, pion ti mala, meti malai. Kanaba bamayalo. Pata, pion ti ti, gugrega, kanaba bayalo, eh? Hey, da jam malo, tati mame, chaine tibia. Oh, good di matching ti de. Chaine tibia. Mielan chosue, nesidi landara, chori suedara, msiure. Mielan chosue, messi vele, filem tauntin, tauntin in the messiure. Pio pian nunia tabura. The lemon tauntin, pungan kindi, pania tata, pungan kinia. Tojala, to amarapuramu, no? Amarapuramu, uomang, sashide. Amarapuramu, uomang, no? Ena, uomang, ra, o mogosar, ya, to be. Longere, ne, to say sangane lauka. Suri the jabba, the uomanga. Suri the jabba de kadata, tozandai, mimuda, mimuda, one of good at me, only the counter at mimuda. Mimubi de kadata, o. The Bonito Dingangoni to Sujara, oh no. Who sweet is your Suja Tuna family? Sweet Sujara, Dingango Tanshis or Buruzana Tura. Tura, I know you, Lucy. Buruza suggests you don't look me out here. Don't look me out here. Miana Cata, Paluma led to me out. I know a bully janitor. Don't look me out. And the Paluzo, oh, Papian, kind of Pabian, Pado Yale. And do not come, Paula. And calling Borama, I call Shai Tuchi like the cutter. Sangan look at the other yokalali, Pukati Dame. Sabin Yang, she the girl attired a pure piano. The ya Sangan is she be the other. Okay, Amarabulama, Mogo Sara Piaya to be a ye. Amyana Sara Piana, Matiana, the Atan, the Atom Nedakai. Kachisa. I don't do all of me by Nugo Monomaro. The Yaro go, young Gizama, put you not a jume. Yogur Jona Munamati, put no jume. Hala, Bogo Jonamo, the Yahoo Jona. The Wajala, the Damlo, Kuha, a chain dying by Piamale, the Ademogin Bawan Lomle, the Jamalo, Homa, Chajalene, the Yara, Bion de Malam, Medi Malay, Mamadin, Kanaba Biome, Yala the Kanaga, Pipia, Sudanyanga, Pipiaga Badesa, Tidanyanga. Like a warm yogurt, hooking deacon to Nalaumla. Swellana Ubara, not that down that the meat and that pure soup or hidden that gang of Laumla. The now Ubaran can teara, partisa, teale. The Muria desama, three boy yogurt, oh, a pair livan, the make Sadia, Pitan, the midi, Bosia, Lomla, and a Pitan, the mailing chung yin, kinidaga, partisale, Nidora desa, the Sabanachele. And you did the rebogua, meti mala, pionti malai. Shimala, and you look you got a logama, nemala, miamala. Taja, pionti, ne la, iloka. Shimla, shimla, ilokama, dilu, pionti, and a pogum, shala, shala. Tell them, yes, I loot the thing, man. Tayo yabudama, Melubao, Melai, and Meluete yogurt, papazi. Shimla, shimla. Then Meluere de Coupagenes, a Gugrega, Canava Bayan, Lomle. Similae, the Namati Chauti. Parale, Namati Chauti. Namane, ah, Shimia, Namati, the Baba Baba, Namanega, Balevia, Namanegara. Kuya Canagogo, came a swellant de Rebogo, Blutiamle, Chauti de Yam. Shiraga Canabrama. A ginger of Banabal. T Canangava Yunanabana Yoga with an Nesachim Kayaula. Era go by yogurt, Kanangava yona, Ateali Nava Angla, Mali, Nocho Atea, and Dugonga Gomagorane. Oh, you lie. Ah, amu, Matiana Nava Angla, Roger, Amelie, Huapia, and Diabian, and Nocho Tea, and Gonga, and Baina, and Matina, and Maguina, and Masan, and ah, look at Shogun Abe. Oh, you lie. Amelie, Diniana, Yogur, Maguina, and Masan, and Abura Babia, Dili Line, Tunchin, Mava. Eh, a shoe was a little doji, Abe. Oh, you lie. Payan Nava Sulta Malara, eh? Who had the Shosha Kanya Luja Malula Lula? I don't go, Tepidoma, Nama, Toma, Chema, Kai Mamma, Amali, near the Lama Minute. The charge on la Kinulai. Eh, look at Luda. Did I need a mala, Chitan, Timalai? Time. Tay and Leve, they got nipped there with Naha. Duka with an alamala, Duka with an alamala. Ah, Labi, Duka with Na. They got it, Duka with Na.
Loka wirna le la le la yo. Wirna ta che la me wina ma. Nga ma phi ma phi ya le jin. Dho ta ta che. Wirna ta che. La me li. Kong a kai. Pai ka na. No cho ka te. Hala. Aata ka le a cho ka su. Na le da. Ato ma ka an ti ma ka na. Ho koi la yi. Ta cho miya shui la da ma. Oh ho bai shui le. Ti bai shui le. Ta cho miya su lo shi le. Ay ya phi ya ka kone ya kone li. Ho la me jo. Major Chamuni Van, Major, Nelina Tokam, the Lamina, the Louis Bugle Gene. Chambo Yan, Major. Major, the Hamil Machine, I see. See there, Cornea Connelly Machine, I move. No, to me, to my Tarebois, to me, Shima, Yarebois, to me, Coma Sarebois, to me, Taima Tawarebois. How can I? The Loginiara, Senza, no, Senza, Taria, two, but two, any man, two, my. Shall we yank the yam hole? Yogi will do my shammy out the guitar. Okay, lie. I do. Edilu. Go you kaya, pull you, paya in it. The yakanijara. Lada widenaha. Duka lamna, doka lamna. Doka widena. Ajama, widenaga, second number, umudi, mamma pima piano. Mamma pima. Widen at a chair. Tore that a chair. Widen at a chair. Widenaga, come under me. Tore naga. Can. Widenaga. Toraga, lady, my beautiful, Madrigan Chupinella. Toraga, Madrigan Chupinavi. Toranete Matue Yauta di Lavi, Kutome Lankoti. Hey, Toranete Lavi Nayana Majinavi. Paya Tatile Toraya Tati Canabo Pamialu. Wirinaga, take any Wirinaga, Mala, Venimala, Lamala, Mala, and Pony Mahoo, dear. Take any Mabion, a good night out the Yalina, a good night, did you, Dwavi? Tonight, did you be? Quarter night to his Sangamanagas out, a good night to his Sangamanagavi. Tonight, did you be good? Tonight, did you out the Yana, the Kanagoramali, a good canango up by ma. Not a tuna china kite the kere, Biaula. I change those and leave the boa. I got jamming a ma. Hala. I don't know. Now I don't know. I get the carrot. I don't swing and pion in a chain. Who got a bo? I got less sofa got a boo. Luga lep a lemon and I. Pardon me, I go on my subiana let Dilu Nangami pull on sodi. No two muga long one machine. Eh? Oh, Bubaida. Me man at that me a meta gruna pama machine at Tami. Eddie Chippecy at Wakori Malazin at me to Taro. Eddie Lu subject Tanid at Wakori Malana. Tojala Luda Bawa Tayaboma Ludatin Kojin Sada, meta gruna murida ubaka Pepe Mimega Gogo at the Nel David and we took bigger. Pepe Mimme O Mimaswam Chima Bubai that poor. Pelut tata minyuri le, pelut saya jenah pula le. Aitema tu tata minyuri mepasin le. Siapa siapa lah? Mata aitu lu pada ye, sekarang biar jayin lu mati le. Kuiyu kongsa tamon tebera. Bajar lah. Betama meluk bana. Betama meluk bana kumi bau. Betama buaya itu mampu bana. Nui nui tui tui tuju bahasa siapa? Betul wanu peridati kesan wanu keridati kulla wanto si dan tiki daya se anu datari atau apa napi dana dekik na anu datari ngaru tadmi lega ngaru atau yu cilai ngaru gu biusu yu ya sah sahli mer apirai mione amirai mione tadmi dia napa etui korin mi bagu buaya dapu tak outan cah sejda korin pale lunemu senamnya mala sejda ka outan cah ni bi siapa siapa lagi. Metari, Grunari, Mibari, Serenari, Sayari, Mlujimutwa. Kabaji Piasima Boda. Tojaila, eh? The item I do that meeting, my papa's in it. Tojaila, Miba go pusu by Yuyava, Sanshapa. Hala, that me do a twit. Emia sundo a yeti, Miba babe. Hala, Mibari Akuya Degania, that meeba, pusu beba, Yuyaviva, Sanshapa. Taga that me, Miba de Kana. Taga Mibari, good dang a lever. Teganima, Kanabo Bayome. Tadimi do so much at the cana. Hola no? Mibari gala colocoluba. Tegani Kanabo Bayome. A Kanabo Yamialo, Wirinaga, Lavizo, Wirin at the check. Toda the check. Wirin at the check. Toda nati. Ah, loving the enemy.
Piyabu bo ma ngayata api lo. Kukurai mokte bu na? Chuti mi ni ara. Paya tati le? Dona ya tati. Dona chala kan la? Dona kan a. Tema pita la matay gen chup hita lai. Matay gen chup hita. Ngayen na me go. Tema yata la matay gen chup mi na la he. Kukurai ma khayan da hi ya ma khayan da hi no? Chuti mi na ngayen na me go. Chuti mi na chuti na ka? Upa. Yau ya ma ka? Pati. Chuti na ka? Upa. Yau ya ma ka? Piyamaga, Ponglaito, Uba Padi Bawa, Piganima, Yawaman, Yayu, Chuti Minirago, Uba Padi Bawalu Kore. Similahe, Paya Tatido, Kanye Tati, Ti Dora Gampajan Borale, Kanabo, Kulu Lemhobu, Lulu Lemobu, Layu Lemobu, Tumia Tamia Sogalu Lemhobu, Tila Led Lone, Payale Tere, Jongle Sante. Tale simbu tmili nata prahita amya acu sa longan akong lute. Belau sekong sisi. Tiga ni kana bo pa meyau lu. Ha? Tiga ni kaya yau mule. Ni lu nga popi bet ni gara li. Ni li, ni li. Tiga ni jeng bong mabe. Singo sen lai. Chau ho de mati ne. Mati bet ni mana, tui mana. Ha, tui mabe. Adi jara ma. Hua ngayen nama jile. Ni le mi la yo. Ngayen kui ga noka lai. จะว่าปีนี้เงยแต่มาสักสี่เดกูก็ลุ่มมาแล้วคุยแล้วก็ลุ่มเอาตัวตบีมาสักสู้กันแต่ท้องเราสี่เดสู้ดีเอาใส่นะกูเลยตบีเลยบีนะสู้ดีก็ซึ่ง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 เนี่ยตอนนี้เราสู้อะไรเดี๋ยวซึ่งซึ่งซึ่งเนี่ยตาเราเพ่เพ่ชาละกูเสียตบัดดิจ้าวอะไรเขาเอากับคุยเงยคุยอาซาละซึ่งซึ่งซึ่งเนี่ยอ่ะบอกยาอ่ะบอกยาเด็กก็จะรอผิวแบบอยู่เนี่ยยุติงงงงเนี่ยอ่ะบอกจะเงยแต่ก็เต็มมือหนึ่งทุ่มเลยใช่นะ อันนั้นจับไปทำอะไรกันปะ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 นั่นเป็นเส้นอะไรเป็นอะไรกันตู้เล่นเส้นอะไรอยู่เงยแต่มาเลยท้องยันดิพี่เนี่ยแต่ตรงนั้นใส่เจ้าเส้นเนาะท้องยันสวัสดีสวัสดีสวัสดีตะการะจ้าละตู้ดีเอากระคุยอ่ะสาอาบราจิฮะเส้นสาตู้กูได้ข้าละจูมีเนี่ยละไปยัดตัดดิไปยัดตัดดิปากกันเลย ข้านาบอกปามันยาวลุเด็กานี่บ่าวเวรนาลามาเลยไม่รู้มันเนี่ยข้านานี่ลิมันไม่ไทยเนี่ยเนาะฉันเอาเจนลิมันไม่ไทยเนี่ยอากูเจนพิจารณาเวรนาที่เจนพิจารณาเวรนาพามันเข้าเตียวตัวใจละเด็กานี่พิจารณาเวรนาเป็นทางนั่นลุเสียงดังอันน่ามาขำมุตาจำลุฉันเอาเนี่ยเอาไปได้ละเชื่อเชื่อนะเสียกลิ้งขับไปละตาลิเจนเจนลิ้งขลายลิเจนเจนไตยนุอันนั้นทูนิดลุข้าละเปล่า แล้วข้าเนี่ยมาโดนถ้าตีกันนี่พี่เดือดเลยนะถ้าพยายามโยลุพูนุแต่เราตีดีจะขอไหนนะเชื่อเชื่อนะแต่ชาวโคเดมีเนี่ยโยกเลยสิ่งใดแต่ชาลาขันดาลาเหตุขันนะกูก็เรียกเลวยินเลวมันเลวยินตัววิ่งละกูเป็นนี่เบชิเบกันละเป็นนี่เบยกันละเป็นลุติมันตีดลายถ้าเจ้ามันลุโยกเลยพูนุอากูอยากเสด็จชาลาเตียละข้านับว่าพยายามเดียร์ที่ดิสัตย์ที่อยากวิบัตินาที่อยากพิบยันยันเนี่ยเนี่ยมาแต่ว่าอากูเสพมันไม่ชิวโน ตีจัดตีด่าแต่แกยี่จงเป็นตัวมาอากุลมีเอาแต่แกยี่แต่แกไปไปตัวไปตามมาเกี่ยวีเดียบอ่ะไอ้จ้าดมาอ่าไอ้จ้าดมาพับเสียลายเลยตัวหัวก็คุยในใจไล่เสือดาวเลยตู้เสือเลยที่น้าเนี่ยไอ้ตู้เสือเลยที่มันมาพับเดี๋ยวมันชิดมีอาของอะไรเนี่ยเสียวหนาไอ้จ้ามันไอ้ยาวไปแล้วรู้เสียกูนะเสียวหนาเลยอ่าแล้วไปตัวช่วยมีอะไรกันนักขันนี่ไก่ด่า นักขันนี่ไก่นักขันนี่เอาเป่าลุถ้าขันนี่ไก่น่าชาลีมีเอาเป่าลุฮ่าที่ช่วยมีเจ้าลุงลุเจ้าลุงลุไงยันนี่ไม่มีนะเจ้าลุแล้วที่สุดเฮ้ยถ้าก็ถ้าก็ชาวที่ชิมข้าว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 ข้า
ชาทั่วไปแล้วตีล่ะชากัดไปแล้วมาตีล่ะนอกข้างก็แล้วมาตีล่ะแล้วเล็บดิเล็บดิสึกไปแล้วมาตีล่ะชาดึกก็ไปแล้วมาตีล่ะตีแล้วตีเหรอไอ้นี่มาตาบาลูอ่ะเนี่ยว่ะฮะเนี่ยได้ซาบละเฮ้ตูเปล่ามาจริงๆเนี่ยไปอ่ะ
eh dah biar aje. Telat dia balu ada siar eli. Kalau ambil orang tanjue, tu ni macam macam sudah si lah. Ada bermat bapa baru siar. Cau ciri si lah. Oh, balik si lah leh. Cau ciri si lah. Di dah itu orang negara macam mana ni ada jadi macam ni nama solo balu ada siar lah. Cau ciri siar lah. Ni ni cakap itu apa? Cisan. Nanti cakap dona ni lah. Di kan ni kan apa bapa yang lu? Ada ngaji nama je ni mila mati ya macam solo. Macam cakap ni lah macam cakap malah. Jauh leh bapia malah, jauh leh bapia malah, bahdi leh, jauh di, bahdi leh, jauh di malam, piung di malam, meh di malah, alam itu jenis apa? Di dalam sih macam yang malah, di dalam, dah kalau luda tinggi lo, tu kiri tiaw meh, tapi ni bah di dalam tua lagi meh, kan meh tua meh, kan apa ni yang lula meh lula, dah jauh air dah macam kuma pasi, aku kira kan apa bayar meh. Jalan itu wira naga pibya suranya ngah pibya ka badesa tiranya ngah pibya kali ni ni orang ngam apa pibya kali ngam apa pibya kali je doa dah lau mula doa dah sura acang dia mula lau ngaya sura acuria pau mula he acang cie acang cie acang cie kan apa bayang lau mula dah jang wibat naga lau sura acang tato lau balu le dah jang bauda bauda bawarasi le me acang tak wara Semula, tadah doa dah cawut yang mabojin, tiga ni kan awak bayang lah me. Lepas itu kan naga pibya sura yang ame, pibya ka batas ha, tiga yang ka, tiga ada doa dari ka, temulia macam apa, nampak ngaya ni mila jah, lodi lah, ngaya ni macam tu ya, caya ni ada yang ka, tetap mana cilek. Pibya me kai biro ma yogro ngaya ni me piu biro ma, nabi ni me ni ti biro ma tiya bisuro, me ti mala piu ti mala he. Cau cau lala nanti malam, macam mana nanti malam? Karena bawa bayau balu. Dari hari pukul juga, lepas hari lu piung piung lu nanti ada pukul ada loka mah, mian malam, ne malam. Kita piung di ne la iloka, siapa? Tajam lu, tiada cang tiada apa benamiu le, lemiu, aku benamiu pi le, nampak benamiu cang le, cang ni benamiu nampak senang, naik sibit, terus aku supaya.